အချင်းပြည်နယ်ဝိုင်းမော်မြို့တာဂရအမှတ်၄ရပ်ကွက်မှာရှိတဲ့တာဂရတဲ့တော်ကယ်ဆယ်ရစ်ခန်းမှာပါဒီစခန်းကိုဒီမြစ်ကြီးနာဗမော်ကားလန်တခြားမှာရှိတဲ့ကျေးရွာ၁၇ရွာက8000စု90စုရဲ့မိသားစုဝင်တွေကလာရောက်ခိုးလည်နေထိုင်နေကြတာဖြစ်ပါတယ်စခန်းထဲမှာဆိုလို့ရှိရင်လည်းဒီရှမ်းတိုင်းသားတွေက80ရာခိုင်နှုန်းကျော်ရှိပြီးတော့တခြားတိုင်းသားတွေဖြစ်တဲ့ကချင်ချင်းနဲ့ဗမာတိုင်းသားဒီ450ကျော်ကလည်းခိုးလုံနေထိုင်နေကြတာဖြစ်ပါတယ်စခန်းထဲမှာရှိတဲ့လူဦးရေဆိုရင်လည်းမူလတိုင်းကနေတက္ကသိုလ်ဝန်ထမ်းတွေတက်ရောက်နေတဲ့ចောင်းသားရေတွက်ဆိုရင်160ကျော်ရှိနေပြီးတော့တက္ကသိုလ်ဝန်ထမ်းကိုတက်နေတဲ့ចောင်းသားចောင်းသူတွေနဲ့တက္ကသိုလ်တက်နေတဲ့ចောင်းသားចောင်းသူတွေအတွက်တော့ကုလီထောက်ပံ့မှုတွေများရှိဘူးလို့လည်းစခန်းတာဝန်ခံကပြောပါတယ်ဒီပုဂ္ဂလိကလူရှင်တွေကလာလှူလိုက်ပြီးចောင်းသားတွေအတွက်လာလှူလေဆိုတာကတဒန်းသူငယ်တန်းကနေပြီးတော့မှဒီကိုတန်းအထိပဲသူတို့အလူတန်းကတော်တော်များများလောက်ကြတယ်အဲ့ဆယ်တန်းရဲ့အထက်ပေါ်တက်ကူအဲ့အဲ့ဒါကြတော့တို့ကစိတ်ရင်းပါမလားကျွန်တော်တို့ကလည်းတို့လာပေးတဲ့အတိုင်းဒီအလှူရှင်ပေးတဲ့အနေထားတိုင်းပဲတို့ကဝင်ခါရတာဟုတ်မူဂျိုလည်းမပါဘူးဆယ်တန်းမပါဘူးတက်ကူမူလာတန်းကလည်းထက်တန်းသေးပညာသင်ယူနေတဲ့ចောင်းသားចောင်းသူတွေဟာဝိုင်းမော်မြို့မှာရှိတဲ့အစိုးရထက်တန်းចောင်းမှာပဲတွားရောက်တင်ယူနေကြတာလည်းဖြစ်ပါတယ်ဒီစခန်းတဲကနေပြီးတော့မြစ်ကြီးနာတက္ကသိုလ်တက်ရောက်နေတဲ့ចောင်းသားရေအတွက်9ယောက်ရှိပြီးတော့တက္ကသိုလ်ဝင်တဲ့တက်ရောက်နေတဲ့ចောင်းသားရေအတွက်အပြည့်တော့10ယောက်ရှိနေပါတယ်အရင်ကတော့ကျွန်တော်ကဟိုတပတ်ရံမှနေခဲ့တယ်နော်တပတ်ရံမှရတော့ကျွန်တော်ကဒီလိုက်စားလမ်းပေါ်မှာဆိုတော့မြို့သမီးရသေးတိုင်ရောက်တယ်ကျွန်တော်ကကြတော့တောင်ရတစ်ဖက်လှုပ်တယ်ရွှေမော်တစ်ဖက်လှုပ်တယ်အဲ့လိုမျိုးအလုပ်ကလေးတွေရှိတဲ့အခါကျတော့ငွေပုံငွေရှာရတော့ဒီမှာကျတော့ငွေပုံငွေရှာတော့မရဘူးဒါမဲ့ဒီကျောင်းသားစိတ်ကလေးကိုရဖို့အတွက်ကိုဒီဘယင်းလုပ်ငန်းနဲ့ဒီနီးပြည့်တဲ့လုပ်ငန်းလေးနဲ့ကျွန်တော်ကလုပ်နေတာပုံမှာကျတော့ကျွန်တော်တို့ကလောက်လောက်ငန်းငါပံ့ပိုးနိုင်တာပေါ့ဒီမှာကျတော့အပြည့်ဆုံးသူတို့အချက်ကုန်ဖြည့်စည်းမပေးနိုင်တာပေါ့အဲ့ဒါလေးတွေဆိုတော့စိတ်ထဲမှာတော့ကန်သားရပေါ့။ဘာလဲဆိုတော့ကိုယ်အိမ်ကိုယ်ရာနဲ့လည်းမဟုတ်တဲ့အခါကျတော့စိတ်ညစ်ရတာတစ်ပိုင်းပေါ့။အဲဒီကလေးကြောင်းတက်တဲ့နေရာမှာလည်းဒီလိုအပ်ချက်ကလေးတွေမပြည့်စုံတာလေးတွေရှိနေတဲ့အခါကျလည်းစိတ်ညစ်ရတာတစ်ပိုင်းပေါ့။ဝမ်မော်မျိုးတာဂရတက်တော်ကက်ဆေးစကန်ကို2012ခုနှစ်ကတည်းကတာဂရတက်တော်ဖော်လော်ဂျီကျောင်းမှာဖွင့်လှစ်ထားတာဖြစ်ပါတယ်။ဒီစခန်းမှာနေထိုင်နေကြတဲ့ပြည်သူတွေရဲ့ကြေးရွာတွေမှာတော့အစိုးရနဲ့ KYA တပ်ဖွဲ့တွေကြားစစ်ရေးအခြေအနေတွေကြောင့်အခုချိန်ထိပြန်လည်ခြေချနေထိုင်လို့မရသေးပါဘူး။ကျွန်တော်ကြော်ဆိုပါခင်ဗျာ။